ဲ့တော့အောင်းဆောင်တော့တရားပြီးတော့သူမီတင်းဖို့အရန်ကောင်းတယ်ဒီမှာဒီအလုပ်လုပ်ရတဲ့ခါမှာအလုပ်ပေါ်ထားတဲ့သူရဲ့ခိုင်ချက်တွေနောက်ပြီးတော့အရာရာပဲအရန် respect အရန်ဖားကြတယ်ပြီးတော့အကောင်ငယ်လေးတွေကြီးပဲအသက်အကြီးဆုံးဆို30တလောက်ကတာအကြီးဆုံးပဲပထမအရန်လောက်ရတာအဆင်ပြေရဲ့တော့ကောင်းတယ်ပြီးတော့အရန်လေးစားကြပါနောက်ပိုင်းကသမီးကိုစင်ပေးတဲ့ဒီဇိုင်နာရဲ့ make up artist တွေသူတို့ရဲ့ကျေးဇူးတင်လို့ဆိုဒီဇိုင်နာကိုဝင်ကိုမေကပ်ဆိုလဲမေဖို့သူကနေတော့ကြောင်းနေပေးလိုက်တဲ့ခါကျသူကအဲ့လိုမထင်အောင်နော်ခင်လေးစားဆက်ကလက္ခဏာတော့သမီးရဲ့အဖေပေါ့နော်ဖေဖေပဲအရေးချိန်ပြီးပြန်လာထပ် producer ရေးသမီးကိုဒီဇိုင်းရဲ့ look ပေးမယ်ဆိုတာပြောကြတော့ guys ဒါပြန်လာပြေးဆေးရုံကအကောင့်ပေးစားလို့ဒီကအများကြီးတော့လည်းခဲမဟုတ်ဘူးဒါမှသမီးလုပ်နေကြမှာလည်းအရင်ကွဲပွားသွားတယ်လို့ရှိတယ်ဒါပေမဲ့သမီးကဘယ်လိုဇယုံမျိုးဆိုကောင်းမှန်းသိကြရဲသမီးကိုဆိုလို့လူက၂ယောက်ကွဲနေသလိုလိုတော့ဖြစ်တယ်အဲဒါဟာတကြချင်းလုံးဝကြမ်းတယ်ခါကြောက်ချင်းနဲ့အလူလဲစစ်ကမွေးတိုက်ခိုက်မှန်းဆိုတာခီးလေးဆိုလုံးဝလူတဲ့ character မျိုးနောက်ထပ်ဇယုံပေးမှာဆိုချင်လုံးဝကြမ်းတယ်ဆိုတော့နမျိုးလုံးကတော့သမီးတော်ကတော့ဒါသူတို့ပြီးတဲ့အခွင့်ရေးလိုပဲခံယူပါရတော့ကြားတဲ့ပြီးတော့ညာကောင်းလို့ထူတာပဲဒီစမ်းဒါဖဲမမျက်လုံးနဲ့ညာဝဲမျက်လုံးဖဲအဖို့ရေးကြည့်လို့မေးလိုက်သလိုပဲနှစ်ယောက်သလုံးကကိုမွေးထုတ်ပေးထားတဲ့မိဘတွေဖြစ်တဲ့အတွက်ကြောင့်မို့သူကတော့ကျေးဇူးတင်ပါတယ်ဆိုပြီးတော့မရှိဘူးလေနှစ်ယောက်သလုံးကမိဘတခိုင်းနဲ့ဟိုဖခင်နဲ့တခိုင်းနဲ့ပဲဆိုတဲ့အခါကျတော့နှစ်ယောက်ကညီညီညပဲဆိုတော့နောက်ပါလာတူပဲဖေဖေပေါ့။မမေဖေမမေနှစ်ယောက်အမြဲလိုက်ပါတယ်။ဒါပေမဲ့မမေကကျမရဲ့အခြေအနေကတခါပြကြတော့ဆေးရုံတက်နေတာအခြေအနေရှိရဲ့။အခါကျတော့ဖေဖေပဲတမီးကမှအမြဲရှိနေပြီ။တမီးကလည်းပဲအလုပ်ကုန်မှဆိုတမီးကြိုက်လို့လုပ်တာဆိုရတဲ့တမီးကိုတော့ကိုကျိုးစားဖို့ပေးတဲ့ဆေးရုံကတမီးကောင်းလို့ပြောတာ။တမီးကိုပေးရလိုက်တဲ့တောင်းရတာတမီးကောင်းလို့ကျိုးစားပြီးလုပ်ဆောင်ရမယ်တောင်းရ။တမီးကြိုက်ဆုံးဆေးရုံတွေဖြစ်သွားကြပြီ။ဆိုတော့ဒီကဖွေနေမျိုးကဦးပြပြခရောရတယ်လောလောဆယ်အလောက်ကတော့ဆက်နေခါကြတော့ပုံမှန်အင်းကြီးလိုက်ကိုအယံဝေးရခါကြတော့လိုက်ပြောသွားပြီးတော့မခရောရသေးဘူးအခုလုံးဝဒီပက်ရက်ဒီရကြတော့မှတော့ရှင်းပြန်လိုက်ပြီးပြီဆိုတော့ခါကြတော့ဒီမှာဒီကွဲပြရတဲ့နောက်နေပေါ့နောက်ပြန်စီစဉ်ပါတော့လိုက်ကြတော့